อารมณ์เมงลาบาครับเนี่ยเดวะยุยุชันเนี่ยก็เปลี่ยนเลยจูโซไล่ไปเลยวีวินละป่วนละชวนซีแม้อสวนแท้เยียดยาลีตะคู่เสียเปล่าๆไปซ้อมมาဖြစ်ပါတယ်အခုရောက်နေတဲ့စက်ခွန်ရက်နေ့မှာဝေဝင်ခြင်းတဲ့သူတွေလက်ပွင့်လက်ရွှင်ခြင်းတဲ့သူတွေအတွက်ငွေလဲဝင်စီမဲ့လက်ပိတ်ရာတွေလဲပပြောက်ပြီးတော့လက်ပွင့်လက်ရွှင်စီမဲ့အစွမ်းထက်ရေရာလေးတစ်ခုကိုဆရာပြောပြပြီးသွားမှာဖြစ်ပါတယ်ဒီရေရာကိုပြုလ
ยงยงจีเนี่ยล่ะเนาะบ่ามิมิเยสิทธิ์แท้มากู้โตสิทธิ์ดิตะดาสิทธิ์ดิทาพี่တော့มาลงบ่าถ้าส่วนเองเสียတော့ง่าเยอะด้วยมาเว้ยโหงวยဝင်สิเดละป่วนละชวนสิบาเดเนาะเสียတော့ลูกเดียวก็ละป่วนละชวนลาพี่สัวเนี่ยบ่เนาะมิมิเยสีวาเยดิอลุกายดิงวยเยจีดิอศีบีลาเมยาวเวดิก้องลาเมงวยเยဝင်ลาเมทีเช้ดิปอกลาเมบ่าเว้ยลุกๆอศีบีชုံးงวยโตตัดออมินลามาဖြစ်ပါတယ် อ่าดังนั้นเสียดีนี่ก็เปล่าต่อมาเยริยาเนี่ยเมียเลยงวยဝင်ละป่วนละชวนสีเมียริยาဖြစ်ပါတယ်ဒီเยริยาလေးကိုဘယ်လိုပြုလုပ်ရမလဲဆိုတာကိုဆရာတေချာရှင်းပြပေးပါမယ်ဗီဒီယိုလေးကိုလည်းပြီးဆုံးတဲ့အထိကြည့်ပေးပါဒါမှဆရာပြောတဲ့ဆောင်းရံရှောင်းရံတွေကိုလည်းသိရမှာဖြစ်ပါတယ်အခုပြောပြသွားမယ်ငွေဝင်ละป่วนละชวนสีရဲ့เยริยาကိုဆရာကိုယ်တိုင်တေချာတွက်ချက်ပေးပြီးတော့มาခုနှစ်ရက်သားသမီးကိုပေး
ဒီနေ့ကျွန်တော်တို့ရဲ့အစီအစဉ်ကြီးပါဈေးဒီထက်မကလူနိုင်တန်းနိုင်ပြရစေဒီထက်မကဒါသနာပြုနိုင်ပြရစေဒီရမကဒါသနာပြုနိုင်ပြရစေဒီစာတို့ဆူတောင်းမယ်ဆူတောင်းပြီးပြီဆိုရတဲ့ဒီရီယာလေးပြုလို့ပြီးပါပြီဒီရီယာပြုလို့မယ်ဆိုရင်ဒီဗီဒီယိုလေးကိုရှယ်ထားပေးပါမိမိရဲ့တငယ်ချင်းတွေမိတ်ဆွေတွေဆွေမျိုးတွေမိသားစုတွေကိုလည်းဒီရီယာလေးကိုပြန်လည်းမျှဝေပေးပါအဲဒါကြောင့်ဆရာတို့ဒ
ကိုဆရာပြောချင်ပါတယ်။စက်ခွန်နေရာနေ့အတွက်အကျိုးပေးကနန်းလေးကတော့နှစ်463များဖြစ်ပါတယ်။စက်ခွန်နေရာနေ့အတွက်အကျိုးပေးအရာကတော့အဝါရောင်ဖြစ်ပါတယ်။စက်ခွန်နေရာနေ့မှာရှောင်းမှာတော့စိတ်သားမစားပါနဲ့။စက်ခွန်နေရာနေ့မှာဒီ coffee ဂိမ်းမုံရဲ့တရားကိုကတ်လို့ကြတယ်ပြုလို့ကြတယ်ခွန်နေရာသားသမီးအားလုံးဆရာရဲ့မေတ္တာတက်ကြောင့်မလို့ငွေဝင်ပြီးတော့နော်လက်ပွင့်လက်ရွှေများပါသေးလို့လည်းဆူတောင်းပေးပါတယ်။ဆရာစီမှာလည်းအခုနှစ်လပိုင်းလဝက်ရတရားအစ်စ်ကိုအထူးရတရားကိုလာအပ်နိုင်ကြပါသေးလို့ဆရာဆူတောင်းပေးပါတယ်။အားလုံးပဲကျေးဇူးတင်ပါတယ်။